တိုးတက်နေတဲ့ခစ်ကြီးထဲမှာမူးဝေခေါင်းကိုက်ခြင်းအကျိုးတက်ထုံချင်းကိုက်ခဲခြင်းစတဲ့ဝေနာများအတွက်အေးမြလန်းဆန်းတဲ့ကဘာလေးတစ်ခုရှိပါတယ်ချိန်ခါနေရာမျိုးအသုံးဝင်တဲ့ပစိန်တစိမ့်လေစေးစီ